ဘီယာဆိုင်တွေမှာရောင်းတဲ့ကစွန်းပလိန်စင်းစိမ့်လေးကိုအိမ်မှာကြော်စားလို့ရမယ်လှုပ်ဝက်ချက်လေးလာပြောပြမယ်နော်အရင်ဦးဆုံးကြက်သွန်ဖြူကိုဓာပြရိုက်ပြီးတော့လှီထားပါမယ်ငရုတ်ကြီးစိမ့်ကိုနှစ်ချမ်းခွဲထားပါကျမကအယောင်လှအောင်အစိမ့်နဲ့အမှဲ့နှစ်မျိုးလုံးကိုတုံးထားပါတယ်ရှင်ပြီးရင်တော့ခင်းချင်ဒီတစ်လုံးကို6စိတ်စိတ်ထားပေးလိုက်ပါတယ်ကစွန်းရွက်အယိုးတွေပိုးစားကောင်းပြီးတော့အရသာဝင်သွားအောင်ဓာပြလေးနဲ့ရိုက်ပေးလိုက်ပါတယ်ရှင်ကစွန်းရွက်ကြော်ရဲ့နေရာမှာလက်မနိုင်ဘဲနဲ့မဲသွားတယ်လို့ဆိုရသူတွေအတွက်အရသာအရင်ဆက်ထားရပါမယ်။စားတကြားပဲငံပြားရဲ့အကြီးခရုစီနဲ့ရေအနှဲငယ်တို့ကိုထည့်ပြီးတော့မှုထားပေးလိုက်ပါ။အချို့မုတ်စားတက်လို့ရှိရင်အချို့မုတ်ထည့်ပေးပါ။နောက်ထပ်လှုပ်ဝက်ချက်တစ်ခုကမကြော်ခင်မှာကစွန်းရွက်တွေကိုရေချောင်းနေလို့ရှိရင်ရေနည်းနည်းဖြန်းထားပေးရပါမယ်။စီပူလို့ရှိရင်ကြက်သွန်ဖြူထည့်ပြီးတော့အနံ့မွေးအောင်ယူတီးစိမ့်လေးထည့်ပေးပါ။ကစွန်းရွက်ထည့်ပါမယ်။အိမ်သုံးမီးပိုကဆိုင်သုံးမီးပိုလိုမျိုးမီးရမပြင်းတဲ့အတွက်ကြောင့်ကစွန်းရွက်တွေစီးနှံသွားမှခင်းချင်ဒီထည့်ရပါမယ်ခဏလောက်မှွေပြီးသွားပြီဆိုလို့ရှိရင်တော့အရသာဆက်ထားတဲ့အရေးထည့်ပါမယ်အနည်းငယ်နွမ်းတာနဲ့မီးပိတ်လိုက်ပါတူပူရှိန်နဲ့တူဆက်ပြီးတော့ကျက်သွားပါလိမ့်မယ်ရှင်ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် like and follow လေးနဲ့အားပေးခဲ့ပါအောင်နော်